미로 따로 텐션어 위니도 이 남아도 미안해 아미 피아드케인디 이테노니 시바시 칠라스와도 니고 모노마 방루 디셈발라 셀리에니하 Saint John of the Cross 부엔디 피바레 다자 Saint John of the Cross 나메고 유타레 두리에트웨 투드리야 수당비고 미따야카마레 Saint John of the Cross Saint Teresa Avila ne paung pi de naw thru na pa ha ka me lai kan a tit ku pyan le pi de naw chet le ti thong kae de tu phit par le ba phit lo le so lo reform bo le ka me lai ya tit kan a haung ha si kan u bi de ti chu ne ne pha yun pyet kwe yoe ye ra ko twe de kha ja lo Tanta Teresa Avila ga pyan le pi de naw Carmelite yate khan haung ko pyan pyu phit chin de kha ja lo ti ja tu Saint John of the Cross ne thoe di winyin yi maung na mat paw le bu twae pi de naw Carmelite ate khan ko ti thong kae de so ra ko chan lo tu twae ya ba le thoe nu u ha winyin yi maung na mat de be phit ja ba le အဲ့ဒါအင်မတန်မှကောင်းတဲ့စံနမူနာလေးဖြစ်ပါတယ်ထရီဇာအာဗီလာရဲ့ဝိညာဉ်ရေးတိုးတက်ဖို့အတွက် Saint John of the Cross ဟာပံ့ပိုးကပါဝင်ကူညီပေးသလို Saint John of the Cross ရဲ့ဝိညာဉ်ရေးနဲ့ဆိုင်တိုးတက်ဖို့အတွက် Saint Teresa Avila ကပံ့ပိုးကူညီတဲ့ပါတယ်နှစ်ဦးစလုံးเนาะဒီဝိညာဉ်ရေးမှာပိုးပြီးတော့နောက် တနေ့နဲ့တနေ့ပို့ပြီးတော့နောက်နဲ့ဆိုင်လာဖို့အတွက်ကြိုးစားကြတဲ့သူတို့ဖြစ်ပါတယ်လို့။ Saint John of the Cross ဆာအုပ်တော်များများကိုရေးတယ်။သူတို့ရေးတဲ့ဆာအုပ်တွေကလည်းပဲအင်မတန်လေးလက်တဲ့ဝိညာဉ်ရေးဆာအုပ်တွေဖြစ်ပါတယ်။ဥပမာအဖြစ် The Dark Night of the Soul ဝိညာဉ်ရဲ့အမှောင်ညများဆိုတာနော်ဝိညာဉ်ရဲ့အမှောင်ညတွေ So that the bomb you comes in Bamalu Pyamin solution. Now the living flame of love. A teshin le shido chichin mi dao. So that's comes in. To get linede. The two core in ya linede. Saudigu. Yeta gede. Saint John of the Cross. Chibale. To get mystic. To get u poli. The te gani through in the miko ata gede. To the chibale. Saint John of the Cross ရဲ့ ပွဲနေ့မှာ ကျွန်တော်တို့ဒီ ထောက်ရှုဖို့အတွက် ပေးထားတဲ့ ကျမ်းချက်ကတော့ သမ္မာတေဟုခန်းကြီး 22 ခန်းငယ် 23 ကနေ 29 ဖြစ်တဲ့ ခေယေဇူးဤအခွင့်အာဏာကို မေးမြန်းကြခြင်း ဆိုတဲ့ အကျမ်းပိုက်ပဲဖြစ်ပါတယ် ကိုရောသည် ဗိမ္မာန်တော်ထဲသို့ ကြွဝင်၍ သွန်သင်နေတော်မူစဉ်ယဟန်ကြီးကဲ့သို့နှင့်တဲ့ကြီးဝါကြီးတို့သည်အထံတော်သို့ချင်းကကြာ၍သင်သည်ဤရာများကိုမိသည့်အခွင့်အာဏာနှင့်ပြုသည်။ထိုအခွင့်အာဏာကိုသင့်အားမိသူပေးအပ်ပါသည်ဟုမေးမြန်းကြ၏။သခင်ယေရှုကသူတို့အားပြန်၍မိတ်တော်မူသည်ကား ငါသည်လည်းတင်တို့ကိုမေခွန်းတစ်ခုမေအုံးမည်။ဤမေခွန်းကိုတင်တို့ငါအားဖြေကြလင်ထိုးရာများကိုမိသည့်အခွင့်အာဏာနှင့်ငါပြုကြောင်းတင်တို့အားငါပြောပြမည်။ယောဟန်ဤစေကြောခြင်းသည်အဘယ်ကလာသနည်း။ကောင်းကင်မှလာသလော။လူတို့ထံမှလာသလောဟုမေးတော်မူ၏။ ထိုသူတို့သည်ချင်းချင်းငင်းခုန်ပြောဆိုကြ၏။ကောင်းကင်မှလာသည်ဟုငါတို့ဆိုလျှင်သူကိုဘယ်ကြောင့်မယုံကြသနည်းဟုငါတို့အားပြန်မေးလိမ့်မည်။လူတို့ထံမှလာသည်ဟုငါတို့ဆိုလျှင်လူစုဝေးတို့ကိုကြောက်ရ၏။အကြောင်းမူကားယောဟန်ကို prophet တပါးအဖြစ်အားလုံးကလက်ခံထားကြသည်ဟုဆိုကြ၏။ ထို့ကြောင့်သူတို့ကကျွန်တော်တို့မသိပါဟုပြန်ဖြေကြားကြ၏။
ထိုအခါကိုယ်တော်ကငါပြုသည့်အမှုရာများကိုလည်းမိသည့်အခွင့်အာဏာနှင့်ပြုသည်ကိုသင်တို့အားငါပြောလိမ့်မည်မဟုတ်ဟုသူတို့အားမိတ်တော်မူ၏။ဤဒီကယေရှုသခင်၏မွန်မြတ်သောဧဝံဂေလိတရားတော်ဖြစ်သည်။ကျလာစွာသောညီကိုမောင်နှမအပေါင်းတို့သခင်ခရစ်တော်ကိုယ်တိုင်ယဟန်ကြီးကနေတက်ကြီးဝါကြီးတို့ တူကိုမုန်တီးတဲ့လူတွေပါရိဇေယုစာဒူဆေယုပါဝင်မျိုးမျိုးကြံဖန်ပြီးတဲ့နောက်၆တဲကိုကြအောင်တွန်းကြဖို့ကြိုးစားနေကြတယ်အကွက်ဖမ်းနေကြတယ်အမှားကောက်ဖို့အတွက်ရှာနေကြတယ်သူတွေဖြစ်တယ်ဆိုတော့အဲ့ဒါလိုပဲဒုတိယကိုဘယ်လိုမှအကောင်းမမြင်တဲ့လူတယောက်ကအမျိုးမျိုးသောအကွက်တွေရှာအမျိုးမျိုးသောအပြစ်တွေရှာ အဲ့ဒါလိုမျိုးလူမျိုးကိုကိုသူကကြည့်လို့မရတဲ့ခါကျကိုဖြေတဲ့ဖြေအားလုံးဟာလည်းပဲသူဘယ်တော့မှကျင့်တာနှင့်သိလိမ့်မယ်ဖြေတော့မဖြစ်ဘူးသူကလူကိုမှမကြိုက်တာဘူးငိုကိုယ်တည်းကလူကမုန်းနေတာလူကိုကြည့်လို့မရဘူးဆိုတော့ကိုဘယ်တော့ပဲဖြေဖြေဘယ်လိုပဲဖြေဖြေသူဟာဘယ်တော့မှကျင့်တာနှင့်သိနိုင်မဲ့အနေထားတစ်ခုမှမရှိဘူးဒါလူပေါင်းအတိုင်းဝိုင်းမှလည်းဒီလိုပဲ ကိုယ်ကိုမကြိုက်မနှင့်သက်တဲ့လူတယောက်အများအပြစ်ရှာနေတဲ့လူတယောက်ကိုကခြေလှုပ်လိုက်ရင်လည်းလှုပ်လိုက်လို့လက်လှုပ်လိုက်ရင်လည်းလှုပ်လိုက်လို့ဟိုသွားရင်လည်းသွားလိုက်လို့ဒီသွားရင်လည်းဒီသာလို့စသဖြင့်အမျိုးမျိုးကိုဘာပဲလှုပ်လို့သူရဲ့အပြစ်တင်ခြင်းဘောင်တွေကနေဘယ်တော့မှမလှုပ်ခင်အများအပြစ်ရှာနေတဲ့လူတယောက်အဲ့ဒါလိုပဲဖြစ်တာဒီနေ့ကျမ်းစာမှာလည်းဒီတိုင်းပဲ ယဟန်ကြီးကတော့နေတက်ကြီးဝါကြီးတို့ခင်စုထံကိုလာတယ်။လာပြီးတော့ခင်စုမေးတယ်။ဘာမေးလဲ။ကိုရောရှင်လှုပ်တဲ့အရာတွေအံ့ပွေရာတွေပေါ့လေ။မကြံပါတဲ့လူကိုကြံမအောင်လို့ဒါလက်ချေသေးတဲ့ကိုပြန်ကောင်းအောင်လို့ဒါစသဖြင့်ဒီမစွမ်းမတန်တယောက်ကိုဟုတ်ဂိန်ခေါမို့ပေါ်တင်ပြီးရှော့ချလိုက်ခါမှာသင်ရဲ့ပြည့်တဲ့အားလုံးခွင့်လွန်လိုက်ပြီလို့ပြောလိုက်တာနဲ့ယောဂပျောက်သွားတယ်ဆိုတဲ့အဲ့
ဒီလိုလို့ရတာမင်းကဘင်းကိုမင်းဘာမှလို့လဲဆိုတော့သဘောမျိုးသခင်စုကိုဖျားအပြင်းနဲ့လက်မခံဘူးအဲလက်မခံတဲ့မြတ်ကာလပေါ်မှာသူတို့မေးတဲ့မေးခွန်းနေအားလုံးဖြစ်ပြီးဘယ်တော့မှသူတို့ကျင့်တတ်တဲ့ဖြစ်ဘူးပြရမှာမဟုတ်အဲဒီနေ့လေဒီလိုပါပဲဒီကျမ်းစာထဲမှာမိသည့်ခွင့်အာဏာနဲ့ကိုရောပြုတ်တယ်လေပေါ့ဘယ်ခွင့်အာဏာနဲ့ဒီလူမမာတွေကိုကုတာတာဘယ်အာဏာဘယ်အရာတယ်လေ ဒီပါဝါဘယ်အရာတယ်ထိုခွင့်အာဏာကိုတင့်ကိုဘယ်လိုပေးတယ်လဲစသဖြင့်အဲ့လိုမေးတာတကယ်တော့သခင်စုကဘလို့မှပေးစရာမလိုဘူးလေသူကဖះဆိုတော့သူ့စီမှာဟုတ်ကဒီခွင့်အာဏာကရှိတယ်သို့တော့သူတို့ကသိရတဲ့အခင်စုကဖះဖြစ်တဲ့လက်မခံတဲ့အခါကျတော့သခင်စုကလည်းပဲဒီလက်မခံတဲ့သူတယောက်ကိုဘယ်လို့မှလက်ခံမှာလည်းမပြောလို့လည်းလက်ခံမှာလည်းမဟုတ်ဘူးဆိုတဲ့အပိုင်းလေးတွေရှိတယ်ကျွန်တော်တို့လူပေါင်းတိ
ke hobi minu nga nga bdu ana ne da ri ko lout da le lo min nga ko me de kha chang min lo me de me kun ko me kun to khu ne nga pyan phi me so lo tru me kun to khu pyan me lai de da so lo shin yohan ba pista se jo chin pye da be ga la de kong ngin ya la da la lu ri si ya la da la lo me so de kha cha tru ma a phi ya cha twa ba phi lo le so lo ga Yohan Baptista, Pia, Mai, Anna, Kong, Yalare, Dajan, Disejojin, Tupira, Arajam, Chidel, Pure Lidushin, Keda Solution, Minu Bajam, Tu, Mayung, the Lay, the Bela, the Ajangshid, Johan, Mayung. Now the good Galumia, Mogu, Pia, Pia, Luda, Moguda, Tuane, to Lu, Lu, the Water Bawane, to Lonina, Solution, Elo, Piovian, Doleve, Tan Yohan Baptista, Prophet, Pia, Kuzale, Pia, Selu, the Lutia, Pine, Yonji Lekhan Tare Luria Lam Yajibe. Edu Pioya Kaja, Ludu Yule, Drua Chopian. Sura Dru, Pelu Pioya Mango, Tiyon, Tiyo, Timing Nija. Timing Yinko Nijare Kaja, Peluma, Pian Piolo Miao, the Kinsu Mede, Megum, Johan, O, Piani, Oza Anane, Sejojin, Pedale, Beda, through Mapietau. Pia Lara La Lugala, Pia Lara Pio, Minu Bajam Yule, Duga Lara Spurishin, Luria Chopian. Dusulu, we are Johan, the Ayunji, this rock.
အဲ့ဒါနဲ့သူကမသိဘူးလို့ပဲပြောလိုက်တယ်အဲ့ဒါတော့ကျွန်တော်တို့မသိဘူးလို့ပြောတယ်အဲ့လိုပြောတဲ့ခါကျသခင်ဆိုတာထိုကာကိုတော့ငါပြုသည်အမှုရာများကိုလည်းမိသည့်ခွင့်အာဏာဖြင့်ပြုသည်ကိုသင်တော်ကငါပြောလိမ့်မည်မဟုတ်လို့သခင်ဆိုတာသူပြန်ဖြေလိုက်တယ်ဆိုတော့ဒီလိုပါပဲအခက်အခဲလောကမှာရှိနေတယ်ကျွန်တော်တို့ကိုကြည့်လို့မရတယ်လူ လူကိုအပြစ်ရှာခြင်းနဲ့လူမုန်းနေတဲ့လူတယောက်ကိုကဘာပဲလို့လို့ပဲလို့ပဲပြန်ဖြေပြေးပြေးသူရဲ့ကျင်နာလောက်တဲ့အဖြေတစ်ခုကိုဘယ်တော့မှမရတဲ့အခါကြာလို့ရှင်အဲသခင်သူ့လိုပဲမေးခွန်းနဲ့ပြန်ဖြေရတဲ့အခါရှင်ရှင်မဲ့လုံးဝမဖြေဘဲနဲ့ဂရုမစိုက်ဘဲနေရတဲ့အခါလေးတဲ့ရှစ်တတ်တယ်ဒီလိုပဲနိုင်ငံရေးမှာပဲဖြစ်စေလူမှုရေးမှာပဲဖြစ်စေ အဲ့လိုပဲပြစ်တကောက်ကောက်ရှာနေတဲ့ပုံကိုယ်တွေကိုအာယုံဆိုင်ပြီးတဲ့နောက်စိတ်ဓာတ်ကြစိတ်ပြည့်ပြီးတော့နေလို့ရှိရင်မဖြစ်ဘူးကိုလောက်ရမယ်လို့ကိုသွားရမယ်ခီကိုမှန်ကန်တဲ့ဘဝတစ်ခုကိုရရှိသားပြီးဆိုတဲ့အခါကျတော့သူတို့ကဟိုရှောက်အော်နေမှာပေါ့နော်နေရတော့မကျေနပ်တဲ့ဟာတော့ပူလောင်နေတဲ့ဆင်ကသူကငရေတဲ့ကြနေတယ်လို့ပဲတစ်ချိန်လုံးပူရဲဟနေတယ်ပူရဲတောက်လောင်နေတဲ့အခါကျအ
ကျွန်တော်တို့ကနားထောင်ပြီးတော့နောက်သွေးတက်ရမယ်တော့မဟုတ်ဘူးကိုလောက်ရမယ်ရာကိုယုံကြည်ချက်တွေကိုခံယူချက်တန်ကိုကိုယ်ဆက်သွားရမှာဖြစ်တယ်ဒါအစ်မတန်အရေးကြီးပါတယ်ဒါကိုယ့်ရဲ့ယုံကြည်ချက်ကိုယ့်ရဲ့ခံယူချက်ခံခဲ့မှမှနဲ့ကိုယ့်ရဲ့ပန်းတိုင်ကိုတစိုက်မှမှနဲ့အာယုံမလွင့်စေပဲသွားဘေးကနေပြောလာဘေးကနေအားလုံးကိုသိပြီးတော့အရေးဆိုင်စရာမလိုဘူးတခါတလေကြာလို့ရှင် ဒါကြောင့်သခင်ဆုကပြောတယ်ငါမိရမဖြစ်တော့ငါလည်းမဖြစ်ဘူးဆိုတဲ့သဘောမျိုးလို့ကျွန်တော်တို့ကတိတ်ဆိတ်စွာကိုယ့်အနေကိုဆက်ခီးသွားမယ်အနေထားလေးလည်းရှင်းနိုင်ပါတယ်လို့เนาะဘုရားရှင်အားလုံးကိုကောင်းကြီးပေးပါစေဘုရားသခင်ဒီတနုံးနဲ့ရှိပါစေအားလုံးစုံကိုတန်နေတော်မူသောခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုရားသည်တင်းတို့ကိုကောင်းကြီးမင်္ဂလာပေးတော်မူပါစေတော့အာမင်